မနက်မြန်ကျွန်တော်ကိုယ်တိုင်ဟာတာမရိုက်တတ်တာပါဒါပုံပုံလေးလေးပြောတာဟာတာမရိုက်တတ်ဘူးဆိုတာဟိုဆိုတာလည်းဘယ်လိုလဲဆိုတော့ဟိုကျွန်တော်တို့ဟာတာကကျတော့ဟိုလိုလူရှင်တော်တွေအများကြီးတွေနဲ့ဘာတွေနဲ့အဲ့လိုမျိုးတွေလောရမှာဟောကျွန်တော်ကိုယ်တိုင်လည်းတိတ်ပြီးတော့ဝါသနာမပါဘူးဟာတာကိုခန်းစားတယ်ကျွန်တော်ဟိုဟာတာကောက်ကြိုက်တယ်ရီးရင်ကြိုက်တယ်ဒါပေမဲ့ဟိုကိုယ်ကိုယ်တိုင်မဖန်တီးဖို့စိတ်တော့မရှိကျွန်တော်ကဒီအခုနပြောတော့အခြေခံလူတန်းစားနဲ့ကျွန်တော်တို့ဒီပြည်သူလူထုဂျားထဲမှာဖြစ်ပေါ်နေတဲ့ဟာတွေကိုကိုယ်ကိုယ်တိုင်ကသူတို့လိုခန်းစားမိတဲ့အတွက်ကြောင့်အဲ့လိုခန်းစားချက်drama action တွေဖန်တီးပြတာပုံများပါတယ်ဖဲဝိုက်ထောင်အရတ်တက်ကျဝိုက်ခေါ်မင်းတက်တဲ့တည်းနဲ့ပျော်ပါအပင်အပြောင်းတော့တဲ့လူမနွားကြီးဟောဟောငါမိဖြဲကြီးလိုက်ဖြဲပြီးပြုတ်ပြူရရတဲ့တ िश ူးမဟုတ်ဘူးကငါမိကြီးဆန်ငါ့ကိုလာကြည့်တော့မိတောက်ပါပဲရာကျော်ကစိုးချင်စိုးနေမိုက်ဒါမဲ့တမီးတို့ချက်ဒီတတ်တတ်တော့တမီးအတက်ကသူ့လက်ထဲမှာရှိကျွန်တော်အကူရမီရင်ငုံတန်းတော့ကျွန်တော်တွက်ကတော့မပြောင်းလဲပါဘူးအဲကျွန်တော်ကားမှာပါဝင်တဲ့တရုတ်ဆောင်တွေတွက်ကတော့ကျွန်တော်ရင်ခုန်ပေးပါတယ်အဲဘာလို့လဲဆိုတော့ကိုက black stone ဖြစ်လို့ပါကိုဆိုလူနိုင်ဆိုတာလဲလမ်းပေါ်မှာကျင်လဲကျဆားနေတဲ့လူကိုပြောတာအုတ်ကြမျက်ပေါက်ဆိုတာလဲထိမ့်မနိုင်သိမ့်မရတဲ့လမ်းဘေးကအုတ်ကြမျက်ပေါက်ကိုပြောတာအုတ်ကြမျက်ပေါက်ကတော့အင်မတန်ကောင်းတဲ့ဇာကားစုရတဲ့ခိုးဆိုးလူနိုင်ကတစုမတော့မဝင်ဘူးဆိုကြတဲ့ဒါခွဲခြားမှုအဓိကတော့အသားအရောင်ခွဲခြားမှုလို့ပဲမြင်ပါတယ်မင်းကတောက်ကြည့်ရောက်ပါလေရေခွေရေခွေကမင်းကမင်းတို့တတ်လို့မလာခဲ့တာအဲ့ကောင်တော့ရှင်းကွာအမောင်လောကတွေကလူချင်းချင်းငါဆိုတဲ့ကောင်ကဘယ်တော့မှနောက်ကျောကိုဓာတ်နဲ့မဆိုးဘူးခရမောင်စုနှစ်ခုပေးတယ်ထားပါတော့တစ်ခုကချစ်သူတစ်ခုကတငယ်ချင်းနေဆိုလို့ရှင်မောင်ပဲဟောက်ရွေးမလဲချစ်သူဆိုတာတော့ငါ့ကိုဖျားပေးတယ်ပြစ်တာကိုကောကူမမဟုတ်ပါဘူးအာ2000ခုနှစ်ကလောက်တည်းဟာပါနှစ်ယောက်တိမ်မဲ့ဆိုတဲ့ဇာကားကိုကြားပုံမှာပါဒါကျွန်တော်ဇလန်းလေးပါဟုတ်လားတတိုင်းပြီလုံးအိုးကြွကြွဖြစ်ပြီးပောက်ခဲ့ပါတယ်ဒါပေမဲ့နှစ်ယောက်တိမ်မဲ့ဆိုတဲ့ဟာကိုကျွန်တော်ဇလန်းရေးထားတဲ့အတွက်ကြောင့် copy ပါဆိုပြီးတော့ဟိုလုံးဝရွေးချယ်ခွင့်ရွေးမရွေးချယ်ခဲ့ဘူးပေါ့နော်ဒါပေမဲ့အဲ့ဒီဇက်ကိုပဲအရင်တော့ဟိုးအရင်တော့မောင်ချစ်နှမချစ်ဆိုပြီးတော့ပသိမ်ဥပရိုက်ခဲ့တော့ရတယ်အရန်ကိုအောင်မြင်ခဲ့တဲ့ကားပါအဲအဲ့ဟာမျိုးတွေကတိတာပါတယ်ဖြူနဲ့မဲဆိုတော့ကွက်ကွက်ကွင်းကွင်းတည်ပါတယ်အဲဒါကြောင့်လို့ရင်ဝုံးမခုံတော့တာပါဟဲ့ဖွင့်စိမ့်မယူဟာထိတ်ကဖေးရမှာညီပါထိုင်လုံနေရလေညီကိုကြည့်ရတာဥစ္စာဆောင်မကြီးကြနေတာပဲအေးအကြီးရဲ့ယောက်ျားကြီးကခိုးပြေးမယ်ဆိုလို့ကြောက်ကဒီမှာလာဆောက်နေတာသွားညံ့လွတ်လိုက်ချင်ခင်ဗျားသမီးကိုအခုလင်ပေးသားဖို့ကိစ္စအစည်းစင်းနေတာရက်တန်းရက်အေးကျတဲ့မရက်ပဲနဲ့ရှင်းဆက်တိုးနေမယ်ဆိုရင်တော့ကျုပ်ကရောက်မှရပါရင်နားလေတာမဟုတ်တော့ခမရပိုက်တော့ငှက်ကြီးတော့လားဆိုက်ရလိမ့်မယ်အမှုပညာဆိုဒီမှာကျွန်တော်ပြောသလိုလူတိုင်းဖန်တီးခွင့်ရှိတယ်လူတိုင်းမီဆန်ခွင့်ရှိတယ်လူတိုင်းစားသုံးခွင့်ရှိတယ်အဲ့ဒါအယူဒီလိုဘောင်ခတ်ပြီးကြည့်နေမယ်ဆိုရင်တော့အဆင်မပြေပါဘူးကိုတိထားမှာတကူပါစတီမင်းရိုက်လို့ရှိရင်ဘက်တော့မှမင်းအတွက်အကယ်ဒမီဆိုတာစိတ်ဝင်စားနဲ့ဆိုတာဟာလေးတော့တိထားပါတယ်အဲ့တော့ကြောင့်တကယ်လဲစိတ်ဝင်စားဘူးဘသူ့ကိုစိတ်ဝင်စားလဲဆိုတော့ကျွန်တော်အရန်လေးစားတယ်ကျွန်တော်အရန်ချစ်တယ်ကျွန်တော်ရဲ့ပရိသတ်ကိုပဲကျွန်တော်လေးစားတယ်ကျွန်တော်ပရိသတ်ကျွန်တော်အမြဲတမ်းအားပေးနေသေးတယ်ကျွန်တော်ရှင်းတန်းနေမယ်တာပါပဲအခုတော်တော်လေးပြလားဟိုအရက်လည်းမတောက်ချင်တော့ဘူးအဲနောက်ပြီးတော့တောက်လည်းမတောက်ဖြစ်တော့ဘူးပြောကူတွေးပြီးပြင်းနေမှဆိုရင်အချက်ချင်းကိုကြက်တာတွေ့ဘူးခါလုံးလေးလေးအသက်ဆုံးလို့နေချင်းငါချစ်ဆုံးသူရဲ့မင်းတယောက်တော့ငါတွက်နေပြီအပြစ်ရှိခဲ့ရင်ခွင်လို့သူမလဲပေတီဆိုတဲ့များကိုနှစ်သိမ့်နေပြအမြဲအားပေး